ยาตนาเนี่ยตะบาวะนี่ดูไรเปียวเนี่ยอะคุโลเลมีมาตะปาตะมาตารุนี่ตะมีเปลี่ยนละอุมะละกินเนี่ยเปกะปะเรมบาก็ညောอะยวยโอนี่เดบวะเนี่ยญาตนาตีเปลี่ยนเกมาမောင်ပြာအချိန်တွေတိုင်းစီနေပြေပါပြန်မလာရင်တော့တည်င်းတော့မေးကြပါချန်ခဲ့တဲ့ဒီနေ့အမေကလေးစစ်မှန်တော့အသွေးသားရင်ချဖြစ်နေတော့လေမကျင်နာရက်စက်အပြင်းနဲ့အမေကိုကြောခိုင်းတော်ပြီဒါသဘာဝသာမိဘမြတ်သနာစရာဘဝမျိုးချုံခဏလေးတော့သားတွေနဲ့ချစ်တဲ့သမီးတွေပဲစီရောက်လို့ပြောင်းမိသလဲတန်လျာလေးတော့မှပြီးမဲ့အဖြစ်တွေအလက်ကြပြန်ခံစားမှရမယ်နော်ရမှာချစ်တော့သားတွေသမီးတွေပြန်လာမယ်နဲ့အမေကစောင့်လို့နေဒီဘာနှစ်ပါးကိုတတိယသိရင်ပြန်လာခဲ့ကြပါတော့အမေကိုယ်တန်းကိုချိန်ပေးတယ်ဘာနဲ့မှစားတို့မရနိုင်အနန္တအကိုင်းဝင်အပင်နဲ့အမေကိုစွန်တော်တဲ့တာသမီးညာရဲ့ပြန်လာခဲ့ဟိုတတိပေးနေလို့အရွယ်ကိုနေတဲ့အပင်နဲ့အမေကိုစီအဝေးကပြန်အချိန်တွေတိုင်းစီနေပြေပါပြန်မလာရင်တော့တတိယမေးကြပါချန်ခဲ့တဲ့ဒီနေ့အမေကလေးစစ်မှန်သောအသွေးသားရင်ချဖြစ်နေတော့လေမကျင်နာရက်စက်အပြင်းနဲ့အမေကိုကြောခိုင်းတော်ပြီဒါသဘာဝသာမိဘမြတ်သနာစရာဘဝမျိုးချုံကြုံပွဲခဏလေးတော့သားတွေနဲ့ချစ်တဲ့သမီးတွေပဲစီရောက်လို့ပြောင်းနေသလဲတန်လျာလေတော့မှပြီးမဲ့အဖြစ်တွေအလက်ကြပြန်ခံစားမှရမယ်နော်ရမှာချစ်တော့သားတွေသမီးတွေပြန်လာမယ်နဲ့အမေကစောင့်လို့နေဘာနှပါကိုတတိယသိရင်ပြန်လာခဲ့ကြပါတော့အမေကိုယ်တန်းကိုချိန်ပေးတယ်ဒီကျေးဇူးမြင့်ပြင်းကြီးဆုံးရင်များသာအစီစီးနေအပင်နဲ့မင်းကျေးဇူးလာရောမကွယ်ခင်ဝေးကပြန်ခဲ့တယ်အမြန်ပြန်လာရောပြန်လာပါကျေးဇူးရှင်နှပါ